အစကပြန်စားကြရအောင်အလုံးလုံးတဲ့နေရာမှာခန္ဓာကြီးကျပါစေတိကျသေးကြပါစေကိုယ်ပုံစံကိုယ်ဟန်ပန်ပါပါစေ Fred Astaire စားသုံးသူအတွက်ထိတ်တန့်အဆင့်ဝန်ဆောင်မှုဟုကျွန်တော်ဘာသာနာမည်ပေးထားသည့်ဖြစ်ရပ်တစ်ခုများမကြာမီကကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့ရသည်ဤကစနေနေ့အေးမြသောဆောင်းကာလကနေဒါပြည်နယ်တရွန်တိုမြို့မှာဖြစ်သည်စနေနေ့ကတသက်တသာအာအာရရာအနားယူသောနေ့ဖြစ်သည်ကလေးတွေလည်းအလေအပတ်သွားနေသဖြင့်အိမ်မှာဇနီးတဲ့ဂိတ်နှင့်ကျွန်တော်နှစ်ယောက်ထဲကျန်ရစ်သည်အိယာကနောက်ကျမှထသည်နေ့စဉ်လှုပ်ရိုးလှုပ်စဉ်အလုပ်တွေအလုံးကိုအေးအေးဆေးဆေး3-4 နာရီနောက်ကျခံပြီးလှုပ်ရသည်မှာအရသာရှိလာသည်မြို့ထဲမှာဟိုငေးဒီငေးဈေးဆိုင်တွေဝင်ကြည့်ပြာခန်းတွေထဲရှောက်ကြည့်နှင့်အတော်ကြီးနောက်ကျသည့်အချိန်နေ့လယ်စာစားရန်ဟိုတယ်တစ်ခုထဲဝင်တော့ညနေ4နာရီထိုးပြီးဟိုတယ်ကတရွန်တိုမှာထင်ရှားသည့်ကျယ်လေးပွင့်ဟိုတယ်တစ်ခုဖြစ်သည်စားတောက်ခန်းဝန်ထမ်းတွေကပေါ်ရွေပြူငါသည်ကျွန်တော်တို့စားစရာတွေမှာကြသည်ကိတ်ကကုန်းမောင်ကြီးကျော်တပွဲမှာသည်သို့တော်သူဟင်းပွဲရောက်လာသည့်အခါမှာတော့တကယ်ဇလန်းစားလေသည်ဟင်းပွဲထဲမှာကြကြနနပါလာသည်ကစပူဆောင်ကပုံကိုယ်တွေအသုံးပြုလေးရှိသည့်ရာဘာလက်အိတ်ထိပ်ပြားပိုင်းကလေးတစ်ခုဖြစ်သည်ကျွန်တော်စပွဲသူအမျိုးသမီးကိုလှမ်းခေါ်လိုက်သည်အဲ့ဒါပါကြီးလေကိတ်ကရွှန်ရှာသောမျက်နာစိတ်ပြတ်သောအမှုအရာနှင့်မေးသည်ဟေးကျမလည်းမသိဘူးဆိုပြီးအမျိုးသမီးကဟင်းပွဲကိုအလျင်အမြန်ပြန်သိမ်းကစပူကန်းထဲယူသွားသည်အဲ့ဒီနောက်တခဏအတွင်းမှာပင်စားတောက်ခန်းတာဝန်ခံပုဂ္ဂိုလ်နှင့်အတူပြန်ရောက်လာသည်ကျွန်တော်တို့အများကြီးအားနာပါရယ်ခမညာတကယ်ကိုစူးစူးရွရွချွရင်းချက်ပါကျွန်တော်အနုအညွတ်တောင်းပန်ပါရယ်စားတောက်ခန်းတာဝန်ခံကယဉ်ကျေးစွာစကားဆိုသည်မှန်သည်ဒီလိုပဲဆိုရမည်ပေါ့သို့သောသူကဒီမြလောက်သာမဟုတ်ပါကျွန်တော်တို့အစကပြန်စကြရအောင်ဗျာသူကဆိုသည်ထို့နောက်ကဲစပွဲပေါ်မှာရှိတာတွေအလုံးရှင်းကွာဟုစပွဲတို့အမျိုးသမီးကိုညွှန်ကြားသည်အမျိုးသမီးကစပွဲပေါ်မှာရှိသည့်ဝိုင်ပလင်းဇွန်းခရင်ဒါစသည်များအပြင်ကျွန်တော်ဟင်းပွဲသားမကစပွဲကင်းမှမကြံအားလုံးပြန်သိမ့်သည်ထို့နောက်စူစောကကျွန်တော်တို့ခေါင်းထဲမှာရှိခဲ့တာတွေလည်းအားလုံးမေ့ပြစ်လိုက်ကြရအောင်ဗျာသူကဆိုပြန်သည်စပွဲကင်းကိုအစ်စ်ပြန်ခင်းသည်စားတောက်ဖွဲစရင်ကိုထပ်မံပြသည်ဝိုင်ပလင်းသည့်စားစရာသည့်များမှာကြသည်အလွန်ထူးခြားစိတ်ဝင်စားစရာကောင်းသောနေ့လယ်စာစားပွဲအသစ်တစ်ခုကျွန်တော်တို့ပြန်စားကြသည်စားတောက်ခန်းတာဝန်ခံကကျွန်တော်တို့ခေါင်းထဲတွင်သူတို့နှင့်ပတ်သက်၍ဖြစ်ပေါ်ခဲ့သည့်ဟာတိတ်ဆိုးတာပဲဟူသောမှတ်ချက်ကိုအယံကိုကောင်းသောဟူသောမှတ်ချက်နှင့်ပြန်၍အစားထိုးပေးနေခြင်းဖြစ်သည်ဆိုးဆိုးကဖြစ်ခဲ့တာနှင့်ပတ်သက်၍သူဘာမှစင်ကြေပေးမနေ၎င်းအစားပို၍မြင်သောပို၍ကောင်းမွန်ပြည့်စုံသောဝန်ဆောင်မှုတစ်ခုသာသူလဲလှယ်ပေးခဲ့သည်။ဟင်းလျာတွေကအရသာရှိလာသည်။ဝန်ဆောင်မှုကလည်းထိတ်တန့်အဆင့်ဖြစ်သည်။တကယ်ခမ်းနားပြည်ပြင်သောဆောင်ရွက်ချက်တစ်ခုပင်။ဒီအပြင်နေ့လယ်စာကကျွန်တော်တို့အတွက်ဟိုတယ်၏မြစ်တာလက်ဆောင်ဖြစ်သွားခဲ့သည်။